အားလုံးပဲမင်္ဂလာပါကျွန်တော်အောင်ပြည့်စုံ electrical knowledge channel နဲ့ပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြောပြမယ့်အကြောင်းအရာလေးကဒီ push button ဆိုတဲ့ cloud လေးနဲ့ပတ်သက်ပြီးတော့သူ့ရဲ့အလုပ်လုပ်ပုံနဲ့သူ့ရဲ့အရေးပါပုံလေးကိုဒီဗီဒီယိုမှာပြောပြပေးသွားမှာပါဟုတ်ပြီအရင်ဆုံးဒီ push button ဆိုတဲ့ cloud လေးတွေကဗမာအတွေ့များလဲဗမာအသုံးများလဲဆိုရင်ကျွန်တော် motor control တွေမှာpush button cloud လေးကိုအသုံးပြုကြတယ်ပေါ့နော်ဟုတ်ပြီဒီ push button cloud လေးကိုဘယ်လိုအသုံးပြုရလဲဆိုတော့သူ့ရဲ့နောက်မှာကျွန်တော် magnetic connector ကိုခံပြီးတော့ဒီ push button နဲ့အဖွင့်ပိတ်လုပ်တယ်ပေါ့နော်ဟုတ်ပြီဒီ push button နဲ့ magnetic connector ခံပြီးတော့သုံးတာရဲ့အာသာချက်တွေကဒီ motor မပြတ်စီအောင်မီးပြတ်ပြီးတော့ပြန်လာတဲ့အချိန်မှာ overload တွေဖြစ်ပြီးတော့ motor မလောင်အောင်ပေါ့နော်ဒီ push button cloud လေးတွေနဲ့ခံပြီးတော့သုံးရတယ်ပေါ့ဥပမာတစ်ခုပြောရရင်ဒီ cloud တွေမခံမဲနဲ့ရိုးရိုး breaker နဲ့ပဲအဖွင့်ပိတ်လုပ်ပြီးသုံးနေတဲ့motor တစ်လုံးပေါ့နော်ဟုတ်ပြီ motor ကိုကျွန်တော်တို့ motor စ run မယ်ပေါ့နော် breaker ကိုတင်ပြီး run လိုက်မယ်ဟုတ်ပြီ run နေတဲ့အချိန်ဒီမှာမီးပြတ်သွားမယ်မီးကပြန်လာပြီဆို motor ထပြီးတော့မီးလာတဲ့တင်အောင်ထပြီးတော့လဲပြီစ run ပြီပေါ့နော် motor မီးလာပြီဆိုတော့ ਨੇ motor စပြီးတော့ run ပြီတကယ်လို့အဲ့မီးလာတဲ့အချိန်မှာ overvoltage ဖြစ်နေတယ်ဆိုရင်ဒီ motor လောင်မယ်ပျက်စီးမယ်ဟုတ်ပြီနော်တကယ်လို့ overvoltage တော့မဖြစ်ဘူး motor မှာရှိတဲ့ဒီ capacitor လေးတွေကအားနေပြီးတော့ motor ကိုမ run နိုင်ဘူးဆိုလို့ရှိရင်ဘာဖြစ်လာမလဲဆိုတော့ကြာပြီးတော့ motor ပူပြီးတော့လောင်မယ်ပျက်စီးမယ်ပေါ့နော်ဟုတ်ပြီဒါဆိုရင်အဲ့ဒီ breaker တွေအစားကျွန်တော်တို့ဒီ push button နဲ့magnetic connector ခံပြီးတော့သုံးမယ်ဆိုရင်ဒီကောင်လေးခံပြီးတော့သုံးနေတဲ့အချိန်မှာမီးပြတ်ပြီးတော့ပြန်လာမယ်ဆိုလို့ရှိရင်လည်းmotor တွေထားပြီးတော့မလဲဘူးเนาะ motor တွေထားပြီးတော့မလဲတော့ဘူးဒီ cloud လေးကိုနှိပ်ပြီးတော့မှဒီဒါဆိုလို့ရှိရင် start ဒါဆိုလို့ရှိရင် stop ပေါ့เนาะဒါအနည်းနဲ့အစိမ်းလေးနဲ့ပေါ့ဟုတ်ပြီဒီအစိမ်းလေးကိုတော့ start cloud မှာသုံးတယ်အနည်းကိုတော့ stop cloud မှာသုံးတယ်ဒီ start cloud နဲ့ဖွင့်ပြီးတော့motor စ run နေပြီပေါ့เนาะ motor စ run နေတဲ့အချိန်မှာမီးပြတ်သွားပြီမီးပြတ်ပြီးတော့ပြန်လာပြီဆိုရင်ဒီကောင်က motor ကမလဲဘူးဒီ motor ကမလဲဘူးပေါ့နော်ဘာဖြစ်လို့လဲဆိုတော့သူ့မှာကဒီ anode contact နဲ့ AC contact ဆိုပြီးတော့နှစ်မျိုးပါတယ်ဟုတ်ပြီနော်ဟုတ်နော်ဒါက AC ဒါက anode ဟုတ်ပြီနော်ဒီ contact ကလေးတွေနဲ့သုံးပြီးတော့ချိတ်ဆက်ပြီးတော့သုံးတာပေါ့နော်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်ဒီ push button cloud ကလေးတွေရဲ့အားသာချက်ကိုသိသွားပြီလို့ထင်တယ်ဒါဆိုလို့ရှိရင်ကျွန်တော်ဒီ cloud ကလေးတွေကိုဆက်ပြီးတော့ပြပြပါမယ် cloud ကလေးတွေမှာပါတယ်ဒီ NONC contact ကလေးတွေကဘယ်လိုလုပ်လို့လဲဆိုတာကိုကျွန်တော်ဆက်ပြီးတော့ပြပြပါမယ်ဟုတ်ပြီအရင်ဆုံးဒီ push button cloud ကလေးပေါ့နော်ဒီ cloud လေးမှာဆိုရင်သူကဘာတွေပါလဲဆိုတော့ anode တစ်စုံနဲ့ဒီမှာ NC တစ်စုံဆိုတာပါတယ် anode တစ်စုံ NC တစ်စုံဆိုတာဘာလဲဆိုတော့သူက contact ကလေးပေါ့နော် contact ကလေးဆိုတော့ကျွန်တော်ဒီမှာစာလေးနဲ့ပြမယ်နော်ပုံလေးနဲ့ပြမယ်ဒီမှာပေါ့ဒါဆိုလို့ရှိရင်ဒီဟာလေးကိုကျွန်တော်ဆွဲပြထားတယ်ဒါက anode contact ဆိုတာကဒီအစိမ်းလေးကိုပြောတာ anode contact ဆိုတာဒါလေးကိုပြောတာ anode contact ကဘယ်လိုပုံစံမျိုးလဲဆိုတော့ဒီမှာ23 24ဟုတ်ပြီနော်ဒီအစိမ်းတစ်ချမ်းဒီမှာကအစိမ်းတစ်ချမ်းဒီဘက်ကအနီတစ်ချမ်းပေါ့နော်အစိမ်းကိုကျွန်တော်တို့က start နေရာမှာသုံးတယ်ဒီအနီချမ်းကိုတော့ stop နေရာမှာသုံးတယ်ဟုတ်ပြီနော်ဟုတ်ပြီဒါဆိုလို့ရှိရင်23နဲ့24တော့ဘယ်လိုလဲဆိုတော့ဒီဘက်ကို23ကဒီမှာ contact လေးတစ်ခုရှိတယ်ဟုတ်ပြီနော်ဒီမှာ23 contact ဒီမှာ contact တစ်ခုရှိတယ်23ပြီးတော့ဒါလေးကဟနေနော်ဒါလေးဟနေတယ်ပြီးတော့24ကလည်းဒီဘက်မှာ contact တစ်ခုရှိတယ်ဟုတ်ပြီဘာဖြစ်လို့ဟနေရလဲဆိုရင် तू က start နေရာမှာသုံးတဲ့အတွက်ကြောင့်မလို့ cloud လေးကိုနှိပ်လိုက်တော့မှဒီနှစ်ခုကသွားထိပြီးတော့ဒီကနေ line ကနေပြီးတော့ line ဝင်လာတယ်ဒီနှိပ်လိုက်တဲ့အချိန်မျိုးမှာဒီကောင်ကဒီကိုသွားထိမယ်ဒီကောင်လေးကဒီကိုထိပြီးတော့ဒီကိုမိကူးမှာပေါ့နော်24ဆိုတဲ့ contact ကို24ဆိုတဲ့ contact ကိုမိကူးပြီးတော့အလုပ်လုပ်မှာပေါ့နော်ဟုတ်ပြီဒါကသူ့ရဲ့ anode contact ဆိုတာဘာလဲဆို anode contact ကဘာလဲဆိုတော့ normally open ကတာမန်အခြေအနေမှာသူကပွင့်နေတယ်တာမန်အခြေအနေမှာပွင့်နေဆိုတာကတာမန်အခြေအနေမှာတော့ချိတ်ဆက်မှုမရှိဘူးပေါ့နော်အဲ့ဒါကိုပြောတာပါဟုတ်ပြီဒါဆိုလို့ရှိရင် NC contact ဆိုတာဘာလဲဒီမှာ11နဲ့12နဲ့ဒီ11နဲ့12နဲ့တော့17နဲ့12နဲ့ NC contact ဆိုတာဒီဘက်ချမ်းအနီးချမ်းလေးဟုတ်ပြီနော်
နီချမ်းလေး17ဆိုတဲ့ contact ကဒီဘက်မှာဒီကောင်လေးပေါ့ဒီကောင်လေးကဓမ္မရှိတဲ့ contact ကလေးကဒီ contact ကလေးကဓမ္မပေါ့နော်ဟုတ်ပြီဓမ္မ12ဆိုတဲ့ contact ကလေးကဒီမှာဟုတ်ပြီနော်ပြီးတော့ဒီအပေါ်ကဒီ contact ကလေးနဲ့ထိနေရပေါ့နော်ဒီဘက် contact နဲ့ဟိုဘက် contact ကထိနေတယ်ဘလို့ချင်းနေမျိုးမှာလဲဆိုရင်တာမန်ချင်းနေမျိုးမှာလူတာမန်ချင်းနေမျိုးမှာ NC contact ကဟိုဒီဘက်ကနေဥပမာဒီဘက်ကနေမိထည့်လို့ရှိရင်ဒီဘက်ကိုရောက်တယ်ပေါ့နော်ဘာလို့လဲဆိုတော့ဒီမှာထိနေတဲ့အတွက်ကြောင့်မို့လို့ဟုတ်ပြီနော်ဒါကတာမန်အခြေအနေပေါ့ဟုတ်ပြီတာမန်အခြေအနေမှာဒီလိုမျိုးလေးဖြစ်နေတယ်နောက်တစ်ခုကဒါကအသုံးပြုတဲ့အခြေအနေဆိုတော့ကျွန်တော်တို့ဒီမှာဖိလိုက်တဲ့အခြေအနေပေါ့နော်ဒီလိုဒါမျိုးလေးဖိလိုက်တဲ့အခြေအနေပေါ့ဖိလိုက်တဲ့အခြေအနေမှာအသုံးပြုတဲ့အခြေအနေကိုလို့ခေါ်တယ်ဟုတ်ပြီဖိလိုက်တဲ့အခြေအနေမှာအသုံးပြုတဲ့အခြေအနေလို့ခေါ်ရင်ဘယ်လိုဖြစ်သွားမလဲဆိုတော့တရားပဲเนาะ23-24 contact 23-24 contact ဆိုတာကဒီမှာအန်နို contact ကိုပြောတာဟုတ်ပြီဖိလိုက်ပြီကျွန်တော်ဒီမှာဖိလိုက်ပြီဒါလေးနဲ့ပြမယ်เนาะဒါလေးကပို့ပြီးတော့မြင်မယ်လို့ထင်တယ်ဟုတ်ပြီเนาะဒီကောင်ကဒီဘက်မှာတစ်ချမ်းဒီဘက်မှာတစ်ချမ်းဟုတ်ပြီเนาะဒီဘက်ကအန်နိုဟုတ်ပြီเนาะဒီမှာ contact လေးတစ်ခုရှိတယ်မြင်မယ်ထင်တယ်เนาะဒီမှာเนาะ contact လေးတစ်ခုဟုတ်ပြီဖိလိုက်တဲ့အချိန်မှာဟုတ်ပြီเนาะဒီမှာ contact လေးရှိတယ်ကျွန်တော်ဖိလိုက်တဲ့အချိန်မှာအောက်က contact ကိုသွားပြီးတော့ဒီမှာအောက်က contact ကိုသွားပြီးတော့ဒါလေးကသွားထိတာဟုတ်ပြီနော်သွားထိလိုက်တော့ဘယ်လိုဖြစ်သွားလဲဆိုတော့ဒီကိုထိလိုက်တဲ့အတွက်ကြောင့်မို့လို့ဒီမှာနော်ဒီကိုထိလိုက်တဲ့ဒီကောင်လေးကဒီကိုလာထိတဲ့အတွက်ကြောင့်မို့လို့ဒီကောင်နဲ့ဒီကောင်နဲ့ကချိတ်ဆက်မှုရှိသွားတယ်ဟုတ်ပြီနော်23ကနေဝင်တယ်24ကိုထွက်သွားတယ်ထိသွားတဲ့အတွက်ကြောင့်မို့လို့နော်ဒီမှာလေဒီကနေပြီးတော့ဒါလေးထိသွားတယ်ဒီဘက်ကိုလည်းဒါထိသွားတယ်ဟုတ်ပြီနော်ဒါသူ့တစ်ချမ်းအဲ့ဒါဆိုရင်အသုံးပြုတဲ့အခြေအနေမှာဆိုရင်ねဟိုအသုံးပြုတဲ့အခြေအနေမှာဆိုရင်အန်နို contact က NC ဖြစ်သွားတယ်တဲ့ဘယ်လိုဖြစ်သွားလဲဆိုလို့ရှိရင်ဟနေတဲ့အခြေအနေမျိုးကိုအန်နိုလို့ခေါ်တယ်ထိနေတဲ့အခြေအနေမျိုးကို NC လို့ခေါ်တယ်ဟုတ်ပြီနော်ကျွန်တော်အခုဒီမှာအသုံးပြုပြီးတော့နှိပ်လိုက်ပြီဆိုလို့ရှိရင်ထိသွားပြီဆိုလို့ရှိရင် NC contact လို့ခေါ်တယ်ဟုတ်ပြီဒါဆိုလို့ရှိရင်အသုံးပြုတဲ့အခြေအနေမှာထိလိုက်လို့ရှိရင်အန်နို contact ကဒီကောင်ပထမဒီလိုမျိုးဆိုရင်အန်နို contact အသုံးပြုလိုက်တဲ့အခြေအနေမှာထိလိုက်လို့ရှိရင် NC contact ဖြစ်သွားတယ်တဲ့အန်နို contact က NC contact ဖြစ်သွားတယ်ဟုတ်ပြီနော်နောက်တစ်ခု NC contact ကဒီလိုတာမန်အခြေအနေမျိုးမှာဆိုရင်ထိနေတယ်ပေါ့နော်တာမန်အခြေအနေမျိုးမှာဆိုရင်ထိနေတယ်ဟုတ်ပြီအသုံးပြုလိုက်တဲ့အခြေအနေမျိုးမှာဒီမှာနော်အသုံးပြုလိုက်တဲ့အခြေအနေမျိုးမှာဒါလေးကဒီမှာထိနေရနော်ဟုတ်ပြီအသုံးပြုလိုက်တဲ့အခြေအနေမျိုးမှာဆိုဒါလေးကိုနှိပ်လိုက်မယ်ဒါလေးကွာဝိုင်းတွေ့လားဟုတ်ပြီနော်ဒါလေးကွာဝိုင်းဆိုတော့ NC contact ကအသုံးပြုတဲ့အခြေအနေမှာဆိုလို့ရှိရင် anno contact ဖြစ်သွားတယ်ဟုတ်ပြီနော် anno contact က NC contact ဖြစ်တယ် NC contact က anno contact ပြန်ဖြစ်သွားတယ်ဟုတ်ပြီနော်ဒါကအသုံးပြုတဲ့အခြေအနေမျိုးမှာဟုတ်ပြီနော်ဒါလေးကိုနားလည်မယ်လို့ထင်ပါတယ်ဟုတ်ပြီပြန်ပြောပါမယ်ပထမဘာမှအသုံးပြုပဲတာမန်အခြေအနေမှာဒီလိုအခြေအနေမှာမျိုးမှာဆိုရင်ဟို anno contact ကချိတ်ဆက်မှုမရှိဘူးNC contact ကချိတ်ဆက်မှုရှိတယ်ဟုတ်ပြီနော်ဒီလိုအခြေအနေမျိုးမှာဆိုရင်ဒီမှာအစိမ့်ဘက်ကလေးဟုတ်ပြီနော်တကောင်ကအနီးချမ်းတကောင်အစိမ့်ချမ်းဟုတ်ပြီနော်ဒါဆိုလို့ရှိရင်တာမန်ချင်းဆိုလို့ရှိရင်anno contact ကချိတ်ဆက်မှုမရှိဘူးတဲ့ဒါလေးကိုတစ်ချက်ကြည့်မယ်နော်ဟုတ်ပြီတာမန်အခြေအနေမျိုးမှာဆိုရင်anno contact ချိတ်ဆက်မှုမရှိဘူးဟုတ်ပြီနော်ဒီဘက်ချမ်းကကွာနေတယ်ပေါ့နော်ဒါလေးကကွာနေတယ်ဟုတ်ပြီဒီဘက်ဒီမှာဆိုရင်ဒါလေးကလည်းကွာနေတယ်ဟုတ်ပြီ NC contact တဲ့ NC contact ကတာမန်အခြေအနေမျိုးမှာဆိုရင်ချိတ်ဆက်မှုရှိတယ်ဟုတ်ပြီနော်ဒါဆိုလို့ချင်းဒီ contact လေးကိုကြည့်မယ်တာမန်အခြေအနေဆိုဘာမှမလုပ်တဲ့အခြေအနေမျိုးဆိုရင် contact လေးကချိတ်ဆက်မှုရှိတယ်ဟုတ်ပြီနော်ဒီဘက်နေချမ်းဒီဘက်ဒါလေးကဒီဘားလေးနဲ့ထိနေတယ်ပေါ့နော်ဟုတ်ပြီဒါကတာမန်အခြေအနေမျိုးဟုတ်ပြီနောက်တစ်ခုကအသုံးပြုတဲ့အခြေအနေမျိုးမှာဆိုလို့ရင်ကျွန်တော်တို့ခလုတ်လေးနှိပ်လိုက်မယ့်အခြေအနေပေါ့နော်ဟုတ်ပြီနှိပ်လိုက်မယ့်အခြေအနေမျိုးဆိုလို့ရှိရင်နှိပ်လိုက်ပြီဆိုရင်ဒါလေးကိုနှိပ်လိုက်ပြီဆိုရင်ဒီမှာဒါကပထမက anno contact ဟုတ်ပြီနော်နှိပ်လိုက်တဲ့အချိန်မှာဆိုလို့ရှိရင် NC contact ဖြစ်သွားတယ်တဲ့ဘာဖြစ်လို့လဲဆိုတော့ဒီ contact ကသွားထိတာဟုတ်တယ်မလားဖိလိုက်ပြီဆိုရင်ဒီ contact ကထိပြီးတော့ဒီဘက်ကိုမိထွက်သွားတယ်အဲ့ဒါကြောင့်အသုံးပြုတဲ့အချိန်မှာဆိုရင် anno contact က NC contact ဖြစ်သွားတယ်ဒီ NC contact ကကြတော့ anno ဖြစ်သွားတယ်ဘာဖြစ်လို့လဲဆိုတော့ရင်ဖိလိုက်တဲ့အတွက်ကြောင့်မို့လို့တကောင်လေးကဟသွားတယ်ဟုတ်ပြီနော်အဲ့ဒါကြောင့် NC contact ဖြစ်သွားတယ်လို့ပြောတာဟုတ်ပြီနော်ဒါလေးကိုနားလည်မယ်လို့တင်ပါတယ်ဟို anno contact က NC contact ဖြစ်သွားတယ် NC contact က
ano contact ဖြစ်သွားတယ်အဲ့ဒါကဘယ်အခြေအနေမျိုးမှာဖြစ်သွားလဲဆိုရင်အသုံးပြုတဲ့အခြေအနေမျိုးမှာဖြစ်သွားတယ်တာမန်အခြေအနေမှာဆိုလို့ရှိရင်တော့ ano က ano ပဲ NC က NC ပဲအဲ့ဒါကိုကျွန်တော်တို့ကဖိပြီးသုံးလိုက်ပြီဆိုရင် ano က NC ဖြစ်သွားတယ် NC က ano ဖြစ်သွားတယ်ဟုတ်ပြီနော်ဒါလေးကိုကျွန်တော်မိထည့်ပြီးတော့တစ်ချက်စမ်းပြမယ်နော်ဟုတ်ပြီကျွန်တော်ဒါလေးကို main တင်ပြီးတော့စမ်းပြမယ်နော်ကျွန်တော် main တင်လိုက်ပြီနော်ဟုတ်ပြီဒါဆိုလို့ရှိရင်အပြားလေးလင်းနေပေါ့အပြားလေးလင်းနေတာကသူကတာမန်အခြေအနေဆိုတော့ဘယ်လိုပုံစံမျိုးလဲဟုတ်ပြီနော်ဒီမှာတစ်ချက်ကြည့်မယ်တာမန်အခြေအနေဆိုတော့ ano contact နဲ့ NC contact ဟုတ်ပြီနော် NC contact ကထိနေတယ်ဟုတ်ပြီနော် NC contact ထိနေတဲ့အတွက်ကြောင့်မို့လို့ဒီမီးအပြားလေးကလင်းနေတယ်ပေါ့ဟုတ်ပြီနော်ဟုတ်လားမလို့တစ်ချက်ကြည့်လိုက်မယ်နော် NC contact ကထိနေတဲ့အတွက်ကြောင့်မို့လို့ဒီမှာဒီချိုးဆိုတော့ဒီချိုးလေးပေါ့နော်ဒါအပြားချိုးဆိုတော့ဒီချိုးဒီဘက်ချိုး17နဲ့ဆိုတော့မှာ17စနစ်ပေါ့နော်17စနစ်ကျိုးကဒီမှာ17စနစ်ကျိုးဟုတ်ပြီနော်ဒီမှာပေါ့နော်17စနစ်ကျိုးကတာမန်အခြေအနေမှာထိနေတဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ဒီမှာတာမန်အခြေအနေမှာထိနေတဲ့အတွက်ကြောင့်မို့လို့ဒီ point ဖို့မီတီလီယာလင်းနေပေါ့နော်ဟုတ်ပြီနောက်တစ်ခု ano contact ကြတော့ ano contact ကြတော့23 24သူကကြတော့ဒီကနေ line ဝင်တယ်ဒီမှာတာမန်အခြေအနေမို့လို့ထိမနေဘူးအဲ့ဒါကြောင့်ဒီအစိမ့်လေးကမီးမလင်းဘူးပေါ့နော်အစိမ့်လေးကိုကျွန်တော် ano contact မှာသုံးထားတယ်ဟုတ်ပြီနော်ဒါဆိုကျွန်တော်ဒီလိုပြမယ်ဟုတ်ပြီနော်ဒါကတာမန်အခြေအနေကဒါမျိုးနော်တာမန်အခြေအနေက NC contact ကအပြား ano contact ကအစိမ့်ဟုတ်ပြီနော်ဟုတ်ပြီကျွန်တော်အသုံးပြုမဲ့အခြေအနေကိုလုပ်ပြမယ်အသုံးပြုမဲ့အခြေအနေကကျွန်တော်နှိပ်လိုက်ပြီဟုတ်ပြီနော်နှိပ်လိုက်ပြီဆိုတော့ဒါကအသုံးပြုမဲ့အခြေအနေပေါ့နော် ano က NC ဖြစ်သွားတယ်ဟုတ်ပြီနော်ပထမကဒီကောင်က NC ဒီကောင်က ano အသုံးပြုပြီဆိုလို့ရှိရင် ano က NC ဖြစ်သွားတယ် NC က ano ဖြစ်သွားတယ်အသုံးပြုပြီဆိုရင် ano က NC ဖြစ်သွားတယ် NC ဖြစ်သွားတယ်ဆိုတော့ဒီကောင်လေးကကပ်ပြီးတော့ချိတ်ဆက်သွားတယ် ano ဖြစ်သွားတယ်ဟုတ်ပြီနော်ဒီ NC က ano ပြန်ဖြစ်သွားတယ်ဒီ NC က ano ပြန်ဖြစ်သွားတယ်ကွာသွားတယ်ဗောနော်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်ပြန်လှုပ်လိုက်မယ်ပြန်လှုပ်လိုက်လို့ရှိရင်ဒီ ano contact ကသူ့ပုံမှန်အတိုင်းပဲ ano ဖြစ်ပြီးတော့ NC contact ကသူ့ပုံမှန်အတိုင်းပြန်ပြီးတော့ contact ပြန်ကတ်နေပြီဗောနော်ဟုတ်ပြီနော် ano က NC ဖြစ်မယ် NC က ano ဖြစ်မယ်ဟုတ်ပြီနော်ဒါပုံမှန်တိုင်းဆိုရင် ano NC အသုံးပြုပြီဆိုရင် ano က NC ဖြစ်မယ် NC က ano ဖြစ်မယ်ဟုတ်ပြီနော်ဒါလေးကိုနားလည်မယ်လို့ထင်ပါတယ်ဒီ push button close လေးတွေကိုပေါ့နော်ဟိုကျွန်တော်ရေ auto ဒီအိမ်နေမှာပေါ့နော်ရေ auto manual မောင်းတဲ့နေရာတွေမှာလည်းအသုံးပြုကြတယ်ပေါ့နော်လုံးဝ safe ဖြစ်ပါတယ်ကောင်းလဲကောင်းပါတယ်ကျွန်တော်ပြောပြသွားတဲ့အကြောင်းအရာလေးကိုနားလည်မယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်